မင်္ဂလာပါခင်ဗျာ၂၀၂၂ခုနှစ်အောက်တိုဘာလ၂၉ရက်အင်္ဂါနေ့ညပိုင်းအာရဗီယူမန်ညစီစဉ်တွေကိုအမေရိကန်ပြောင်းစီဝါရှင်တန်ဒီစီမြို့တော်အနေနဲ့စပြီးထုတ်လုပ်နေပါပြီကျွန်တော်ကကြုံမဲ့ထုတ်ပါခင်ဗျာအာရဗီစီစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီအထိတင်ဆက်သွားမှာဖြစ်ပါတယ်ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးတော့တင်ပြပေးပါမယ်ခင်ဗျာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုလေးလနဲ့ပြီးသုံးသက်တင်ပြဖို့ပြည်အောင်စုလွှတ်တော်ကဒီကနေ့ပြုတဲ့ပြည်အောင်စုလွှတ်တော်အစည်းအဝေးကနေဆုံးဖြတ်လိုက်ပါတယ်။2008အခြေခံဥပဒေလေးလာရေးကော်မတီရဲ့ဦးတည်ချက်လုပ်ငန်းတာဝန်ရပိုင်ခွင့်နဲ့လှုပ်ထုံးလုပ်နည်းတွေနဲ့ပတ်သက်တဲ့အစည်းအဝေးခန်းစာကိုကော်မတီအတွင်းရေးမှူးဦးအေးမောက်ကတင်သွင်းခဲ့ရဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေ
season မှာ 30 အရည်ကြီး နောက် ဆုံး ထား ပြီး တင် ရမှာ ဟာ အဲ့ တော့ သူတို့ ဒီ မှာ Facebook ခြေကောင်း တွေကို အခု မှာ ပါရတဲ့ အတိုင်း အစု အဖွဲ့ ခွဲ ပြီးတော့ အပိုင်း လိုက် ဆွေးနွေးမယ် ဆွေးနွေးပြီး company တစ်ခု လုံး မှာ ပြန် ဆွေးနွေးမယ် ဆွေးနွေးပြီး အဲ့ဒါကို ပြည်သူ့ လူတော် ကို တင် ပြမှာ အလားတူပဲဆက်ယုံအလုပ်ယုံတွေကိုသွားရောက်လေ့လာခဲ့တဲ့ပြည်အောင်စုလွှတ်တော်အလုပ်သမားအလုပ်ရှင်အခွင့်အရေးလေ့လာရေးပူးပေါင်းကော်မရှင်ရဲ့တွေ့စီချက်အစီရင်ခံစာကိုဒီကနေ့အစည်းအဝေးကနေပြီးတော့အတည်ပြုလိုက်ပါတယ်ဒီအစီရင်ခံစာမှာအလုပ်သမားတွေကိုအလုပ်ခန့်တဲ့အခါစာချုပ်ချုပ်ဆိုဖို့အနည်းဆုံးလောက်ခကြေးငွေတတ်မှတ်ပေးဖို့အလုပ်သမားဖွဲ့စည်းတွေလွတ်လပ်လပ်ဖွဲ့စည်းကုန်ပေး
ဝိုင်းမော်မျိုးတွေမှာရှိတဲ့စစ်ပြေးဒုက္ခတွေစခန်းတွေကိုဒီကနေ့မှသွားရောက်လေ့လာပါတယ်။မြန်မာနိုင်ငံရဲ့လက်ရှိအခြေအနေပေါ်အကောင်းမြင်တဲ့ဘက်ကနေရှုမြင်မှာဖြစ်ပြီးဘယ်လိုအခြေအနေတွေပဲရောက်ရောက်ကုလသမဂ္ဂအဖွဲ့အစည်းအနေနဲ့မြန်မာပြည်သူတွေနဲ့အတူရှိနေမှာဖြစ်တယ်လို့ဒီကနေ့မြေကြီးနားမြို့တီတာနှစ်ချင်းပိတ်မှန်အသင်းတော်မှာညမင်းမျိုးဖိုင်နဲ့တွေ့ဆုံတဲ့အချိန်မစ္စတာနမ်ဘီယာကပြောပါတယ်။ဒါ့အပြင်မစ္စတာနမ်ဘီယာကကချင်လွတ်မြောက်ရေးအဖွဲ့ KNO ရဲ့ဤပညာအကြံပေးအဖွဲ့ကိုလည်းမြေကြီးနားမြို့မှာတွေ့ဆုံခဲ့ပါတယ်။မစ္စတာနမ်ဘီယာဟာမနက်ဖြန် KIO အဖွဲ့ရုံးဆိုင်ရာလိုင်စာမျိုးကိုတွားရောက်လေ့လာမယ်လို့လည်းသိရပါတယ်ခင်ဗျာ။အုတ်ကံမျိုးမှာပြီးခဲ့တဲ့ AB လကုံမိုင်းကဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေမှာပါဝင်ပတ်သက်သူ3ဦးကိုတိုက်ကြီးမျိုးနဲ့တရားရုံးကထောင်ဒဏ်ချမှတ်လိုက်ပြီလို့ရန်ကုန်တိုင်းရဲတပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ကိုဟန်စိန်၊ကိုဝင်းသန်းနဲ့ကိုကြည်ခိုင်ဆိုးတို့3ဦးကိုပြစ်မှုထင်ရှားတဲ့အတွက်ထောင်ဒဏ်9နှစ်ကနေ9နှစ်အထိအသီးသီးချမှတ်လိုက်တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်။သူတို့သုံးဦးကိုပြစ်မှုဆိုင်ရာဥပဒေပုံမှန်436အိမ်သုံးဖို့ဘာသာရေးအဆောက်အဦကိုမိဒါမှမဟုတ်ပေါက်ခွဲစေတဲ့ပစ္စည်းနဲ့ဖျက်ဆီးမှုပြစ်မှုကျူးလွန်ရာမှာအားပေးကူညီမှုစတဲ့ပုံမှန်နဲ့တရားစွဲဆိုခဲ့တာလို့သိရပါတယ်။ပြီးခဲ့တဲ့ AB လ30ရက်နေ့ကအုတ်ကံမြို့မှာစွန့်ခံကိုရင်တပားကိုဘာသာကြအမျိုးသမီးတူကဆိုင်ကယ်နဲ့တိုက်မိရာကနေအကြမ်းဖက်ပြိပခါတွေစပြီးဖြစ်ပွားခဲ့တာဖြစ်ပါတယ်။ပြိပခါနဲ့ဆက်နွယ်နေသူ25ဦးကိုဖမ်းဆီးခဲ့ပြီးအဲ့ထက်19ဦးကိုဆက်တိုက်ဆစ်ဆီးခဲ့တယ်လို့ရန်ကုန်တိုင်းရဲတပ်ဖွဲ့မှုဂျုံကသတင်းဌာနတွေကိုပြောကြားခဲ့ပါတယ်ခင်ဗျာ။မြန်မာနိုင်ငံဟာလူမျိုးဘာသာပြိပက္ခ၆ကမ်းပါပေါ်ရောက်ရှိနေပြီးတော့အာဏာပိုင်တွေအနေနဲ့အကြမ်းဖက်မှုလက်သေးတွေကိုဖော်ထုတ်အရေးယူဖို့ဗုဒ္ဓဘာသာဝင်တွေနဲ့မွတ်စလင်တွေကြားပြိပက္ခတွေကိုမိထုတ်ပေးနေတဲ့အကြောင်းအရာအကြောင်းရင်းတွေကိုဖြည့်ရှင်းကင်တွယ်ဖို့လိုအပ်နေပြီလို့အာဆီယံလွှတ်တော်အမတ်တွေကသတိပေးလိုက်ပါတယ်။မြန်မာနိုင်ငံမှာဘာသာရေးနဲ့ဆက်နွယ်တဲ့ပြိပက္ခတွေအဆက်မပြတ်ပေါ်ပေါက်လာနေရတဲ့ပတ်သက်ပြီးတော့ APHR ခေါ်တဲ့လူ့အခွင့်အရေးဆိုင်ရာအာဆီယံလွှတ်တော်အမတ်များအဖွဲ့ကဒီကနေ့ကြေညာချက်ထုတ်ပြန်ပြီးတော့သတိပေးလိုက်တာဖြစ်ပါတယ်။မြန်မာအနာမိုင်းတွေအထူးသဖြင့်ဒေသန္တရလုံခြုံရေးတပ်ဖွဲ့တွေဟာအခြေအနေတင်းမာမှုတွေရှော့ချဖို့အကြမ်းဖက်လုပ်ရက်တွေကိုတားဆီးဖို့လုံလုံလောက်လောက်လှုပ်ဆောင်တာမတွေ့ရဘူးလို့လည်းအင်ဒိုနီးရှားလွှတ်တော်အမတ်မစ္စတာဆွန်အင်ဒိုနီးရှားလွှတ်တော်အမတ်ဆွန်ဒရီကပြောပါတယ်မြန်မာအစိုးရအနေနဲ့အကြမ်းဖက်မှုတွေဖြစ်အောင်လှုံ့ဆော်တာတွေမထိန်းသိမ်းနိုင်ဘူးအကြမ်းဖက်မှုကျူးလွန်တဲ့သူတွေကိုအရေးမြည်ဘူးဆိုရင်အခုထက်ပိုပြီးတော့ဆိုးဝါးပြင်းထန်တဲ့ပြိပခါတွေပေါ်ပေါက်လာနိုင်တဲ့အလားအလာတွေမြင်တွေ့နေရတယ်လို့သူကပြောပါတယ်အလားတူ PHR Physicians for Human Rights လို့ခေါ်တဲ့ American ခြေစိုက်လူ့အခွင့်အရေးအဖွဲ့ကလည်းမြန်မာနိုင်ငံမှာဘာသာရေးဆိုင်ရာမုန်းတိမှုတွေကြီးပွားအောင်လုပ်နေသူတွေအကြမ်းဖက်တာတွေကျူးလွန်သူတွေကိုရာဇဝတ်ဘေးကင်းနေတာမကင်တွယ်ဘူးဆိုရင်မြန်မာနိုင်ငံဟာပြိပက္ခကပ်ဘေးကြီးတစ်ခုနဲ့ရင်ဆိုင်ရဖို့ရှိတယ်လို့လည်းပြီးခဲ့တဲ့ဘက်ကသတင်းထုတ်ပြန်သတိပေးခဲ့ပါတယ်ခင်ဗျာRFA ရုပ်မြင်သံကြားနဲ့တရင်နဲ့ဆက်ပြီးတော့တင်ပြနေရဖြစ်ပါတယ်။ဘာသာပေါင်းစုံစည်းလုံးရေးနဲ့ငြိမ်းချမ်းစွာရှင်တွဲနေထိုင်ရတဲ့အလို့ယုံဆွေးနွေးပွဲတစ်ခုကိုရတနာမြေလူမှုဖွံ့ဖြိုးရေးအသင်းကဥဆောင်ပြီးတော့မွန်ပြည်နယ်ဆရာဝန်များအသင်းခန်းမှာပါဒီကနေ့ကျင်းပနေပါတယ်။နိုင်ငံမှာဖြစ်နေတဲ့ဘာသာရေးနဲ့ပတ်သက်တဲ့အမြင်မကြည်တာတွေကိုစုပေါင်းဖြေရှာဖို့အတွက်ဆွေးနွေးကြမယ်လို့လည်းသိရပါတယ်။နှစ်ရက်ကြာဆွေးနွေးမယ်ဒီဆွေးနွေးပွဲမှာဘာသာကြီး၄ခုကကောင်းဆောင်နေတဲ့မြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူတွေက
မတူကွဲပြားတဲ့ဘာသာဝင်တွေကြားယင်းနှစ်ချက်ကြီးစွာတူရှင်တွဲနေထိုင်ရေးကိုအဓိကထားဆွေးနွေးကြမှာဖြစ်ပါတယ်ဒီကနေ့ဆွေးနွေးပွဲကိုဦးဆောင်ပြုလုပ်တဲ့ရန်နာမြေလူမှုဖွံ့ဖြိုးရေးအသင်းဟာအလားတူဆွေးနွေးပွဲတွေကိုရန်ကုန်ARE တိုင်းနဲ့ရှမ်းပြည်နယ်တွေမှာကျင်းပပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာညနေကမှာဘာသာညမနိုင်ငံမှာဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်
ဩဂုတ်လ26ရက်နေ့မှာမြန်မာနိုင်ငံမှာနိုင်ငံတော်ဝန်ကြီးချုပ်ဦးနုကဘုဒ္ဓဘာသာကိုနိုင်ငံတော်ဘာသာဖြစ်ဥပဒေပြဋ္ဌာန်းနိုင်ဖို့စူးစမ်းခဲ့ဥပါတယ်1960ခုနှစ်မှာဒီစူးစမ်းချက်ဟာဗိုလ်ဂျိုဒီနေဝင်အာဏာသိမ်းပိုက်ပြီးပျက်စီးခဲ့ပါတယ်1964ခုနှစ်မှာဗုဒ္ဓဘာသာကိုနိုင်ငံတော်ဖြစ်ပြဋ္ဌာန်းနိုင်ခဲ့တာကိုအကြောင်းပြပြီးတော့ကချင်ပြည်နယ်မှာအစိုးရစံ
နိုင်ငံတော်ဘာသာနေ့ဆိုတဲ့အခမ်းအနားထိမ့်မှတ်တွေစတင်ကျင်းပနေရလဲဖြစ်ပါတယ်ခင်ဗျာငင်းကျန်းစွာစီတန်းလှည့်လည်ခွင့်ဆိုင်ရာဥပဒေမှာပါဝင်တဲ့တရားမှန်စီတန်းလှည့်လည်မှုဆိုင်ရာဥပဒေပုံမှာ18ကိုဖျက်သိမ်းပေးဖို့အတွက်ရပ်ဖက်လူမှုအဖွဲ့အစည်းတချို့ရန်ကုန်မြို့မှာဒီကနေ့စီတန်းလှည့်လည်ဆန္ဒပြခဲ့ပါတယ်ကျွန်တော်တို့ RFA တင်တော်ကိုကြော်သူတင်ပြထားပါတယ်ခင်ဗျာစီတော်မတရားညင်းပါနေစတဲ့တော့ပုံမှာ18ကိုဖျက်ဖျက်ပေးဖို့တောင်းဆိုပါတယ်ပုံမှာ18ဖျက်သိမ်းပေးရေးတရားဥပဒေစိုးမိုးရေးစတဲ့ကြွေးကြော်တန်တွေနဲ့ရန်ကုန်မြို့စမ်းကြောင်းမြို့နယ်မြင်းကြီးကုန်းကနေနေ့လယ်2နာရီလောက်မှာ Generation Youth အဖွဲ့ Democracy အင်အားစုအဖွဲ့တော်ဝင်တက်ချောတဲ့လူသမားတမကအဖွဲ့စတဲ့အဖွဲ့ပေါင်း9ခုလောက်ကဆန္ဒပြကြသူလူအင်အား20ကျော်လောက်နဲ့စတင်ထွက်ခွာခဲ့ကြပါတယ်။တော်မှာဆက်ချင်းနဲ့မတရားဖမ်းဆီးတရားဝဲသူများလွတ်ပါရဲ့။ဟုတ်ရဲ့ဟုတ်ရဲ့ဒီနေ့လမ်းလျှောက်ဆန္ဒပြရတဲ့အကြောင်းရင်းကိုဥဆောင်ပါဝင်ခဲ့သူ Generation Youth အဖွဲ့ကကိုတင်ထွတ်ပိုင်ကအခုလိုပြောပါတယ်။အဲဆန္ဒပြဖို့အကြောင်းရတော့ကျွန်တော်တို့ရှင်းပါတယ်ပြည်သူအကျုံးပြုတဲ့ဥပဒေဖြစ်နေပါလေဒီဥပဒေကကျွန်တော်တို့ဒီနိုင်ငံရေးတခြားလှုပ်ရှားသူတွေပြည်သက်ပါလာတဲ့ဟိုဟိုပြောမယ်ဥပဒေမျိုးဖြစ်နေတော့ကျွန်တော်တို့ဒါကိုလက်မခံနိုင်ပါဘူးကျွန်တော်တို့တွေကပြည်သူအကျိုးအဖက်ဆောင်ရနေတဲ့လူဖြစ်တဲ့အတွက်ပြည်သူအကျိုးဆောင်ရနေတဲ့လူကိုဒီလိုမျိုးနှမျိုးစုံဖြစ်ပိတ်ပင်ပြီးတော့ထားတဲ့ဥပဒေကိုကျွန်တော်တို့လက်မခံနိုင်တော့ဆန္ဒပြနေဖြစ်ပါတယ်စီတန်းလှည့်လေဆန္ဒပြကြသူတွေဟာစမ်းကြောင်းမြို့နယ်မြင်းဒီကုန်းကနေမြို့နယ်ခုနှစ်မြို့နယ်ကိုဖျက်ပြီးမြို့တော်ခမ်းမရှိထိလမ်းလျှောက်ခဲ့ကြတာဖြစ်ပါတယ်ပုံမှာ18ကိုဖျက်သိမ်းပေးဖို့အတွက်နိုင်ငံတော်တမရစီတောင်းဆိုကြတာဖြစ်တယ်လို့ဆန္ဒပြပွဲမှာပါဝင်တဲ့ဦးတန်းဆွေကလည်းအခုလိုပြောပါတယ်ကျွန်တော်တို့စီတန်းလဲလဲဆိုတာကမတရားကျွန်တော်တို့ဆွဲထားတဲ့ပုံမှာ18ကိုဖျက်သိမ်းပေးဖို့ပေါ့နော်အဲ့အတွက်ကျွန်တော်တို့ကစီတန်းလဲလဲမယ်ကျွန်တော်တို့ဒီမျိုးစင်အားစုရဲ့ generation u ရဲ့ generation ဝေပြနောက်ကြာနေဒီတော်ဝင်အလုပ်သမားတွေပေါ့နော်ပါမယ်နောက်တော့ကျွန်တော်တို့တက်ချောတယ်လို့ပါလို့ပေါ့အဲ့ဒီအရာတွေကျွန်တော်တို့တရားနေပေါ့နော်ကျွန်တော်တို့18အစွဲခံရတဲ့လူတွေနဲ့ကျွန်တော်တို့ဒီဟာကိုပုံမှန်18ကိုဖျက်သိမ်းပေးဖို့တောင်းဆိုမှာပေါ့နော်နိုင်ငံတော်တမလာကြီးဒီအဲ့အတွက်ကျွန်တော်တို့စီတန်းလဲလဲပြီးတော့ပုံမှန်18ကိုဖျက်သိမ်းပေးဖို့ကျွန်တော်တို့တောင်းဆိုမှာဆန္ဒပြတောင်းဆိုသူတွေဟာစမ်းကြောင်းကြည်မြနိုင်အလုံးလမ်းမတော်လာတာဗဘဲတန်းကြောက်တရာစတဲ့မြို့နယ်ခုနှစ်မြို့နယ်ကိုဖျက်ပြီးဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပါတယ်ခုဆန္ဒထုတ်ပေါ်သူတွေစီတန်းလဲလဲရမှာဖျက်သိမ်းခဲ့တဲ့အလုံးမြို့နယ်ကရဲမှူးထွန်းရွှေက RFA ကိုခုလိုပြောပါတယ်ဥပဒေမညီရတဲ့ကြောင့်အမှုခွင့်ကိုဆောင်ရွက်ထားပါတယ်စီစဉ်ဆောင်ရွက်ထားပါတယ်ညနေ၄နာရီကျော်လောက်မှာတော့စီတန်းလှည့်လည်ကြသူတွေကိုကြောက်တရာရဲစခန်းကဖမ်းဆီးထိန်းသိမ်းလိုက်တယ်လို့အဖမ်းခံလိုက်ရတဲ့ Generation Youth အဖွဲ့ကကိုကျော်နေဝင်းကပြောပါတယ်အခုလိုဖမ်းဆီးထိန်းသိမ်းခံလိုက်ရသူတွေဟာမြို့နယ်ပေါင်း9မြို့နယ်ကိုလှည့်လည်စီတန်းဆန္ဒပြတဲ့အတွက်အဲ့ဒီမြို့နယ်ရဲတပ်ဖွဲ့မှုတွေကဥရေရဆက်လက်အရေးယူဆောင်ရွက်မှာဖြစ်ကြောင်းအဲ့ဒီရဲမှုတွေကပြောကြပါတယ်ခင်ဗျာအားဖြင့်တော့ကိုကျော်သူတင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာထိုင်းနိုင်ငံမှာတရားဝင်အလုပ်လုပ်ကင်ခွင့်တတန်းကုန်နေတဲ့မြန်မာရွှေပြောင်းလူသမားတွေဆက်ပြီးနေထိုင်ခွင့်အလုပ်လုပ်ကင်နိုင်ဖို့အတွက်မြန်မာတရားခွင့်စီစစ်ပြီးတော့ဆောင်ရွက်ပေးသွားမယ်လို့ထိုင်းနိုင်ငံဆိုင်ရာမြန်မာသံတမန်ကြီးဦးတင်ဝင်ကပြောပါတယ်လက်ရှိကျင်းသုံးနေတဲ့နှစ်နိုင်ငံသဘောတူညီချက်အရတရားဝင်မြန်မာရွှေပြောင်းလူသမားတွေအနေနဲ့ထိုင်းနိုင်ငံမှာ၄နှစ်အထိသာနေထိုင်ခွင့်ရှိပြီးဆက်လက်လုပ်ကင်လို့ရဆိုရင်မြန်မာနိုင်ငံမှာပြန်ပြီးနေထိုင်ပြီးမှထိုင်းနိုင်ငံကိုပြန်လာပြီးတရားဝင်အလုပ်လုပ်ခွင့်ရှိမှာဖြစ်ပါတယ်အားကြောင့်ထိုင်းနိုင်ငံမှာ၄နှစ်ပြည့်ပြီးဆက်ပြီးတော့အလုပ်လုပ်ကင်လူတွေမြန်မာအလုပ်သမားတွေအခက်အခဲတွေ့နေရပြီးအများစုကမြန်မာပြည်တွင်းကိုမပြန်ကြတော့ပဲတရားမဝင်အလုပ်သမားတွေဖြစ်ဆက်လက်နေထိုင်ရင်လုပ်ကင်ကြရတယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာမြန်မာအလုပ်သမား၃သန်းနီးပါးရှိပြီးအဲ့ဒီထဲကတဝက်ကျော်ကျော်ဟာနှစ်နိုင်ငံသဘောတူညီချက်အရမြန်မာဆိုကထုတ်ပေးတဲ့တရားဝင်အလုပ်လုပ်ကင်ကိုလက်မှတ်တင်နေနေထိုင်ရင်လုပ်လုပ်ကင်နေကြရတယ်လို့သိရပါတယ်ခင်ဗျာ။ဂျပန်နိုင်ငံကANA နီပွန်လေးချောင်းလိုင်းဟာမြန်မာနိုင်ငံကဥဒေစာပိုင်တဲ့ Asia Wings လေးချောင်းလိုင်းရဲ့အစုရှယ်49%ကိုဝယ်ယူမယ်လို့ကုမ္ပဏီကဒီကနေ့သတင်းထုတ်ပြန်ပါတယ်။
ဒါဟာစီးပွားရေးအခွင့်အလမ်းတွေအလင်းမြန်ပွင့်လင်းလာနေပြီးအကျိုးမြတ်လာလာကောင်းတဲ့မြန်မာနိုင်ငံကိုစီးကွက်ထဲမြန်မာနိုင်ငံစီးကွက်ထဲကိုနောက်ဆုံးဝင်ရောက်လာတဲ့ရင်းနှီးမြှုပ်နှံမှုတစ်ခုဖြစ်တယ်လို့အရေးပြတဲ့ရင်ကကြီးပါတယ်မြန်မာနိုင်ငံမှာအရသာစုအပ်တက်လာပြီးနောက်ပိုင်း 2021လေကြောင်းလိုင်းအနေနဲ့မြန်မာအေရှာဝင်းလေကြောင်းလိုင်းလုပ်ငန်းမှာအမေရိကန်ဒေါ်လာ25,000ယင်းနီးလောက်ကင်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဒါပြင်မြန်မာလေကြောင်းလိုင်းဈေးကွက်ကျေပြန့်လာဖို့နဲ့တိုးတက်လာဖို့အတွက်အေအန်အေလေကြောင်းလိုင်းအနေနဲ့ကူညီပံ့ပိုးသွားမယ်လို့လည်းဆိုပါတယ်။နော်လို့ဆိုတိုကျိုနဲ့ရန်ကုန်ကြားတပတ်ကိုသုံးရက်ပြည့်စွဲနေတဲ့လေကြောင်းလိုင်းတွေကိုလာမယ့်စက်တင်ဘာလ
ဒီညတော့သတင်းတွေရောက်လောက်ပါပဲခင်ဗျာRFA ကိုကြည့်ရှုအားပေးကြတဲ့ခြေစွပ်တင်ပါတယ်မကြာခင်မနေ့ပိုင်းတော့မှာပဲသတင်းဆောင်မတွေကိုဆက်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်တို့RFA ရုပ်သံကြားအစီအစဉ်တွေကိုမြန်မာစံနှုန်းချိန်ည7:00နာရီကိုရနေ9:00နာရီညစဉ်ညတိုင်းထုတ်လုပ်နေပါတယ်ခင်ဗျာဝေဖန်ကြံပေးကြတွေကိုလည်းလေးစားသဖြင့်ခေါ်အပ်ပါတယ် ရတဲ့အားသာအာရဖီရဲ့ရုပ်မြင်သံကြားအစီအစဉ်ကိုဆက်ပြီးထုတ်လွှင့်နေရဖြစ်ပါတယ်အခုခါသတင်းပေးဖို့ချက်တွေသတင်းဆောင်မတွေကိုစတိုက်ထုတ်လွှင့်သွားပြီးမှာဖြစ်ပါတယ်အသင်းဖွဲ့များဆိုင်ရာပုံမှ6နဲ့ညီစွန်းနဲ့ဆိုပြီးတော့ဆွဲချက်တင်ခံထားတဲ့ပြည်သူ့အကျိုးဆောင်ကွန်ရက်ဖွဲ့ဝင်ဒေါ်မြင့်မြင့်အေးနဲ့နှစ်ဦးကိုဒီကနေ့နတ်တလင်းမြို့နယ်တရားရုံးမှာရုံးထုတ်ဆစ်
ကျွန်တော်တို့ရှင်းပါတယ်ပြီးခဲ့တဲ့မေလ9ရက်နေ့ကနတ်တလင်းမြို့နယ်ပဲမခန့်ကြီးရွာအုပ်စုပဲမခန့်ကြီးရွာကလေယာဉ်မြေတွေအသိမ်းခံရတဲ့လယ်သမားတွေကိုကုညီဆောင်ရွက်ပေးခဲ့တာကြောင့်ပေါင်းတဲ့အကျဉ်းဆောင်မှာဖမ်းဆီးထိန်သိမ်းခံထားရတာအခုဆိုရင်လေးလနီးပါးကြာပြီဖြစ်ပါတယ်တရားရုံးကိုတက်ရောက်လာတဲ့ဒေါ်မြင့်မြင့်အေးကတော့ဥပဒေပုံမှန်6နဲ့တရားစွဲဆိုထားတာနဲ့ပတ်သက်လို့
ထွက်လာတဲ့ဒီအသင်းမင်းဖွဲ့စည်းဦးတွေကလည်းကျွန်တော်နဲ့မညီဘူးမညီတဲ့အတွက်ဒီဦးတွေမူကြမ်းမရှိသေးတယ်ကိုရဲဆိုတာဘယ်လိုပဲဖြစ်ဖြစ်ဒီပေါ့နော်ဒီဦးတွေနဲ့ကျွန်တော်လုံးလုံးမကိုင်လို့မရအောင်ဆိုလည်းအများလည်းပြောနေအဲ့တော့နှစ်ဖက်စလုံးလည်းမညီဘူးဒါပေမဲ့လည်းပဲသူတို့လှုပ်ရှားလို့လုပ်နေတယ်ဆိုတာထင်ရှားတယ်အဲ့တော့ကျွန်တော်တို့ဟာပေါ့နော်ခြေကလူန်းစားတွေပဲရက်တိပ
ဟုတ်အစိုးရကတော့ပြောနေတယ်တရားဥပဒေစိုးမိုးရေကိုကျမတို့လည်းလူလာရပါတယ်လို့နော်အဲ့တော့ဒါတော်တော်လည်းပဲဒီကနေ့မြန်မာနိုင်ငံရဲ့အခင်းကျင်းတွေကိုပြန်ကြည့်လိုက်လို့ရှိရင်တကယ်တရားဥပဒေစိုးမိုးရေးစီစီရောက်နေပြီလားဆိုတဲ့ဟာကျမတို့မေးခွန်းလူတိုင်းလူတိုင်းကမေးခွန်းထုတ်ဖို့လည်းတာဝန်ရှိတယ်ဆိုတဲ့ဟာကိုကျမပြောချင်တယ်တော်တော်လည်းကျမတို့ဒီလိုမျိုးအကျဉ်းချထားခြင်းအပြင်ကျမတို့ရ
Libre, Somo Eri, She Biro, Nintendo, Luan Logati, Pilabo Yadre, Tomorrow, Masomene, Lopo, Lo Dire, so that Tandy Tania, Taunema, Ne, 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 Ovi Kaimala, Lutuva, Dorchen. Pandi Kandayare, the Undega, Go then then Tago, Ubri Boma Chow of Yen, the Yamoin, Sidan Lele Musaya, Ubri Boma Session Neva, Third Jet in Taraba. Dine Yong Jay and B, found it again on Nego Bianlamabozami. ကိုယ်တန်းစဉ်ထက်ကအာဖေကိုအခုလို့ပြောပါတယ်မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမှုမရှိဘူး။အားကြောင့်လဲဆိုတော့လက်ရှိမှာတရားတိတ်နဲ့ပြဿနာတွေနဲ့ရင်ဆိုင်ကြုံတွေ့နေရတယ်။အဲ့ပြဿနာပေါ်မှာတရားရုံးနေရာလဲအုပ်ချွေးမှန်တဲ့ဥပဒေပြူရေးမှန်တဲ့တရားစီရင်မှန်တဲ့မှန်တိုင်းကြီးလေးကိုတူတူချက်စကန်ပဲလာထိန်းချုပ်မှုမရှိဘဲနဲ့တူတူကတူတူလွှမ်းမိုးနေတာဖြစ်နေပါတယ်။ဒါကတကယ
ဒီပုံမှန်နဲ့ဆွဲတာဟာဖြစ်ရင်เนาะဘယ်လိုရွယ်ချက်နဲ့ဆွဲရလဲကျွန်တော်ဒီတိုင်းနဲ့ဒီမြို့နဲ့ဒီနေ့ရုံချင်းမှာတော်မြင့်မြင့်အေးတို့အမှုကိုတရက်လိုပြတ်သက်တွေရောက်မလာတာကြောင့်အမှုကိုဆက်လက်စစ်ဆေးဖို့သတင်းမာလာ၃ရက်နေ့ကိုရွှေပြောင်းထပ်မံချိန်ဆိုလိုက်ပါတယ်ဒီနေ့ရုံချင်းဟာစေချိန်မြောက်ဖြစ်ပြီးတော်မြင့်မြင့်အေးနဲ့လယ်သမားအရေးကူညီဆောင်ရွက်နေသူတွေကိုလာရောက်
RFA သတင်းတော့ကိုကျော်ထွန်းနိုင်နဲ့တလင်းရနေသတင်းပြပို့သွားပါခင်ဗျာ။ရခိုင်ပြည်နယ်အတွင်းမှာကနန်းပြော့မွေးမြေလုပ်ငန်းကိုအရင်ကစီးပွားရေးလုပ်ငန်းတစ်ခုအနေနဲ့လုပ်ကိုင်လာကြပေမဲ့အခုခါမှာတော့ရခိုင်ပြည်နယ်အတွင်းမှာလမ်းပန်းဆက်သွယ်ရေးမကောင်းတာတွေအပြင်နှီးပညာအားနည်းချက်တွေကြောင့်ကနန်းပြော့မွေးမြေသူမရှိသလောက်နှဲပါလာနေတယ်လို့သိရပါတယ်။ကျွန်တော်တို့ RFA သတင်းတော့ကိုနေမျိုးထွန်းတင်ပြထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်စစ်တွေကြောက်ဖြူပုံနာကျွန်းစတဲ့မြို့တွေကနေထွက်တဲ့ကနန်းပြော့တွေကို1995ခုနှစ်လောက်ကတည်းကပြည်ပနိုင်ငံတွေကိုတင်ပို့ရောင်းချနေတာပါဒါပေမဲ့2000ခုနှစ်နောက်ပိုင်းကနန်းပြော့မွေးမြူရေးလုပ်ငန်းလုပ်ကိုင်သူတွေတဖြည်းဖြည်းနဲ့နှဲပါလာပြီးအခုဆိုရင်မရှိသလောက်ဖြစ်သွားပြီလို့ဒေသခံတွေကဆိုပါတယ်အခုလိုကနန်းပြော့မွေးမြူရေးလုပ်ငန်းတွေကျဆင်းလာရခြင်းဟာလမ်းပန်းဆက်သွယ်ရေးမကောင်းတဲ့အတွက်ပြည်ပဈေးကွက်ကိုကနန်းပြော့တွေအချိန်မီမတင်ပို့နိုင်တာကြောင့်ဖြစ်တယ်လို့ကနန်းမွေးမြူရေးလုပ်ငန်းရှင်ဥမောင်မောင်ထွန်းက RFA ကိုပြောပါတယ်ဒီကနန်းပြောကကြတော့ဟိုကုံလန်းနေဆိုရင်တိတ်အဆင်မပြေဘူးလေဟိုအဓိကလေချောင်းနဲ့ပဲအဆင်ပြေမယ်အဲ့ဒါလေချောင်းမှာကြတော့ကျွန်တော်တို့ထုတ်လိုက်ပါပြီအဲ့ဒီထုတ်လိုက်တဲ့အတိုင်းတာကိုကျွန်တော်တို့ဘလော့ပို့ရှင်တယ်အဲ့ဒါပို့လို့မရအတိုင်းတာရှိတယ်ရခိုင်ပြည်နယ်ကနေထွက်တဲ့ကနန်းပြောတွေကိုရန်ကုန်မြို့နဲ့ပြည်ပဈေးကွက်တွေတင်ပို့တဲ့အခါကုန်းလန်းကိုအတုံးမပြုတ်ပဲအေးကန်းပါတဲ့လေရင်ဒါမှမဟုတ်တင်မောတွေနဲ့တင်ပို့ရတာဖြစ်တဲ့အတွက်အခက်အခဲတွေအများကြီးကြုံတွေ့ရတယ်လို့ကနန်းမွေးမြူရေးလုပ်ငန်းရှင်ဥမောင်မောင်ထွန်းကပြောပါတယ်။နှစ်တန်သုံးတန်လောက်ထုတ်တဲ့အထိမှကျွန်တော်တို့တန်တန်ကျော်နှစ်တန်လောက်ဆုံးရှုံးတယ်။ဆုံးရှုံးတာကဟိုပေါ့ကျွန်တော်ခေးထားတယ်မလား။အဲ့ဒါကိုအေးကန်းမှာခေးထားတယ်။ခေးခိုင်းတယ်အဲ့ဒါကအေးကန်းမှာခေးဟိုအစ်ပိုးမရတော့အစ်ပိုးရမလားလို့ခေးခိုင်းတယ်အဲ့ဆိုမှရတော့ဟိုအချိန်ကကြာလာတာ ਨੇ အဲ့ဒါအဲ့ဒီကောင်ကပျက်စီးသွားတာဒါအပြင်ကနန်းပြော့မွေးမြူရေးလုပ်ငန်းတွေနှဲပါလာတာဟာလမ်းပန်းဆက်သွယ်ရေးမကောင်းတာတွေအပြင်နိုင်ငံတကာစံချိန်မီတဲ့ကနန်းပြော့တွေကိုထုတ်လုပ်နိုင်ဖို့အတွက်နည်းပညာလိုအပ်ချက်တွေလည်းရှိတယ်လို့ကနန်းပြော့မွေးမြူသူတွေကဆိုပါတယ်ရခိုင်ပြည်နယ်တွင်းမှာရှိတဲ့ကနန်းပြော့မွေးမြူရေးလုပ်ငန်းတွေပြန်လည်ဥမောက်လာဖို့ဆိုရင်နည်းပညာပိုင်းဆိုင်ရာနဲ့မြန်ဆန်တဲ့ပို့ဆောင်ဆက်သွယ်ရေးလမ်းကြောင်းတွေရှိဖို့မွေးမြူရေးလုပ်ငန်းရှင်ဦးကျော်အေးကအခုလိုသုံးသပ်ပြပါတယ်ကျွန်တော်ရခိုင်ပြည်နယ်မှာကနန်းပြော့လုပ်ငန်းစနစ်တကျလုပ်ဖို့ဆိုလိုချင်ရင်ဤပညာကအရေးတကြီးလိုအပ်တယ်ဗျဒီလိုဤပညာနဲ့အရင်ရင်ပြည့်စုံမှလည်းပဲဒီထုတ်ကုန်လုပ်ငန်းတစ်ခုကဒီပြင်လာမှာပြပတ်တယ်အခုကအမှားစာရှိပေမဲ့ကျွန်တော်တို့ဒီမှာသလောက်ကျွန်တော်တို့ထုတ်လို့မပြနိုင်တာရဲ့ဟိုကျွန်တော်တို့ထုတ်လုပ်ထားတဲ့ဥစ္စာတွေကြတော့လေဟိုကျွန်တော်တို့ပြည်မကိုတစင်းတင်ရတဲ့ဥစ္စာတွေမှာလန်ခီကကြမ်းကြတာရဲ့ဟိုကျွန်တော်ရခိုင်ပြည်နယ်ကအမြင့်တန်းဒီစစ်သွေးဒီပူဆောင်ရေးကုန်စည်စီစဉ်ရေးမှာအခက်အခဲရှိတာတွေကြောင့်ဟိုကျွန်တော်တို့ဟာဟိုဒီအခက်အခဲတွေကိုတစင်းစီဖြေရှင်းနိုင်မှပဲကျွန်တော်တို့ဒီကနန်းပြောလုပ်ငန်းကဟိုအောင်မြင်နိုင်မှာလို့ကျွန်တော်တို့အဲ့လိုထင်ပါတယ်ဗျရခိုင်ပြည်နယ်တွင်းမှာနေထိုင်ကြတဲ့ဒေသခံတွေဟာရေလုပ်ငန်းကိုအဓိကအသက်မွေးဝမ်းကြောင်းအဖြစ်လုပ်ကိုင်နေကြတာဖြစ်ပါတယ်ခင်ဗျာRFA Radio အတန်းစီစဉ်ကို၄၀မိနစ်ခွန်နိုင်ကနေ၈နိုင်အထိထုတ်နေပြီးညစဉ်ခွန်နိုင်ကနေ၈နိုင်အထိမေကပြည်တော်စု Washington DC မြို့တော်ကနေဓာတ်ရဲ့အံလွှင့်နေပါတယ် RFA အတန်းစီစဉ်မှာ၄စဉ်သတင်းနဲ့သတင်းပေးပို့ချက်တွေအပြင်အပတ်စဉ်ဆောင်းပါးတွေကိုလည်းပဲထုတ်ထွင်နေပါတယ်ရပြင်၄စဉ်မိနစ်ပိုင်းစီစဉ်မှာဒိုင်းသားဘာသာစကား၇မျိုးကိုအလှည့်ကျထုတ်လွှင့်နေပါတယ်ဒီနေ့ခရီးနေမှာတော့
the Ninganui Sakawai, Sisingo, Manepai Mayo, Yabe Maba, Nachin, Tolinuare. RFA TV Nesin Yomitanja, Sisineguro, Nya Shinai, Tolegani, Kunai, Nai Waja, Nyazin, Tolinet, Shibare. Nesin, Sisinego, the Dinet, the Din Pibu Jedi, Daila, Sisinine, Tolinuare. Saninyama, a passing, Yota Magazine, Sisimo Tolinbi, Eddie Sising over. The Negri Nima, Pianle Token Piniwane. General RFA TV Sisinego, Bula Tolinija, App Store 7 Jodu Apien. Nauta Jodu Athit Nalomshade, Asia Set 3 Jodu Nia, New Skies Jodu Dwigani, the Chene, the Piane, Prime Tissue, Naimarek. I could come out, my video, and you can see why I'm going to just send on the John Timbia Tarris, how much of a good tool and vision mark. You can have video long and they go to some long and they go to some Mimian Bureau, General RFA, how much and send it with Timbia Tower. Nima video, Zeka Tolo Muye, a Digani Agaro, Jangumu Tataram, Yunega, Tosangalane, Tosatalan to Webchipare. Nima Nangama, Philin, don't be Yoshin Gajiri, Tolo Yakuraha. ทั้งคู่อ่ะ88ခုနှစ်လောက်ကစပြီးဖလင်ရှားပါမှုပြဿနာကြောင့်တပြေးပြေးရောကြလာခဲ့ပါတယ်အဲ့ဒီအချိန်ကစပြီးမြန်မာဗီဒီယိုဇက်ကားတွေရဲ့ဈေးကွက်ဟာလဲတစ်ချိန်တုန်းမြင့်တက်လာရတဲ့အနေအထားတွေဖြစ်ခဲ့ရတာပါညပေါင်း20နီးပါးလောက်ဈေးကွက်အခြေအနေကောင်းမွန်လာခဲ့တဲ့မြန်မာဗီဒီယိုလုပ်ငန်းဟာအခုအချိန်မှာအစိုးရဆုံးအခြေအနေကိုရင်ဆိုင်နေရတယ်လို့ Lucky 7 Video ထုတ်လို့ရေကဦးအောင်ဝင်းကဒီဗီဒီယိုဈေးကွက်ကတော့ကျွန်တော်တို့အခြေအနေကတော့ဟိုတော့ဂျင်းရယ်နော်တိကျက်က အခုအချိန်ကတော့နည်းနည်းပါးလာပါဟိုးဆိုင်ခွင်းစားနေမတူဘူးမတို့ကတော့ငယ်တဲ့ဆယ်နှစ်လောက်ကစပွင့်တာဟိုးမိုင်းတုန်းကတော့ပါလေစကိုင်းနဲ့တို့ဘာလို့မပေါ်သေးဘူးလေဖိုင်နဝါတို့အခုတော့အဲ့ဒါတွေပေါ်တော့တော်တော်လေးပါပါတယ်ဟုတ်တနေ့ကဘယ်လိုဘလို့ငားရလဲဘယ်လိုပုံစံရှိလဲတနေ့ကမှတော့အခွေကရှစ်ဆယ်နဲ့တရားကြတယ်အော်အဲ့လောက်တော့ပါတယ်နော်တိုးပွားလာတဲ့အခမင်းနဲ့အခပေးတီဗီ channel တရားမဝင်ကူးယူရောင်းချမှုတွေကပုံမှန်များပြားလာပြီးအဲ့ဒီမတမာတဲ့ဈေးကွက်ကိုထိထိရောက်ရောက်မနှိမ်နှိမ့်နိုင်တာကလေညမဗီဒီယိုဈေးကွက်ကိုတက်ပြားစေခဲ့တာဖြစ်တယ်လို့မန်ချက်ချီဗီဒီယိုထုတ်လို့ရေးကဝင်ကူကတော့ပြပါရတယ်ဘူးတို့ဗီဒီယိုလုပ်ငန်းမှာကြတော့အဲ့ဒီဗီဒီယိုမတမာမှုလုပ်တဲ့လူတွေကိုကူးတဲ့လူတွေကဒါကကုနာဟိုမဖော်မယ်ဒီဘူးတို့ခေါ်ဆိုတော့ဟိုပွားကိုကြီးကြော်ကိ
Tu bua na de lu jo lu ya. No. So ai jao le u ji kwe ga di ni chei ma su su chei ma jao le. A chang a myo myo chang video zai kwe yo yin pye si la ya de lu. Myama video thau lou yei ma le. A ye twe kaung mon ne zat ga re ko yai ku thau lou nai na re ga yo ja la ba de. Da chang zai kwe a kho ao ga lo kho de ta ye ga mya. Tabaw lo thu cha san che phi ye mya.တခါကြီးအတာပေးဖိုက်တင်ဇာတ်ကြမ်းတွေဟာမြန်မာဗီဒီယိုလုပ်ငန်းကိုလွှမ်းမိုးလာပါတယ်နာမည်ကြီးဒရိုက်တာနာမည်ကြီးမင်းသားများနဲ့ဇလန်းကောင်းကိုရိုက်ကူးထုတ်လုပ်ရင်ကုန်ကျငွေများပြားပြီးအမျက်ငွေပြန်လဲရရှိနိုင်မှုမတည်ကြတဲ့အတွက်ဗီဒီယိုစကားထုတ်လုပ်သူတွေဟာကုန်ကျစိတ်နဲတဲ့အောက်ကားဆိုတဲ့အဲ့ဒီလိုကားမျိုးတွေရိုက်ပြီးဈေးကွက်ကိုအသက်ဆက်ရှင်သန်နေရတာလည်းဖြစ်ပါတယ်တကယ်တော့မြမဖီရီယိုဈေးကွက်ကျဆင်းလာတာဟာအကြောင်းရင်းများစွာရှိနေခဲ့ပါတယ်။နာမည်ကြီးတရုတ်ဆောင်တွေကိုမှီတည်နေရတဲ့ဈေးကွက်အနေထားအမှုပညာစံနှုန်းစက်ပစ္စည်းရင်းနှီးမြှုပ်နှံမှုစတဲ့အကြောင်းရင်းများစွာဟာတစ်ခုနဲ့တစ်ခုချိတ်ဆက်နေပြီးမြမဖီရီယိုဈေးကွက်ကိုရက်တက်လူနီးပါးအခြေအနေတွေဖြစ်နေခဲ့ရပါတယ်။မြမပြည်သူတွေအကြောင်းမှာကိုရီးယားဇလန်းတွေတွေကိုနေနေချိုက်ချိုက်အားပေးကြည့်ရှုနေကြစေဖြစ်ပေမဲ့မြန်မာဇာကားကောင်းတွေကိုလည်းမြန်မာပြည်သက်ကစောင့်စားမျှော်လင့်နေကြပါဗျ။
Nyama video saka tolo duri ne yaiku duri ha. Nyama prita tue. Nyolin ya ju nasi me nyama video zalan kao nui gu. Tolo la nai me anaga karo. Me me ni ze pte lu. Tim tia la ya ware shen. အခုဆက်ပြီးတော့ကရင်တိုင်းရင်းသားဘာသာစီစဉ်ကိုထုတ်လွှင့်မှာဟုတ်ပါခင်ဗျာ။2019ခုနှစ်ဩဂုတ်လ10ရက်နေ့ကကျရောက်တဲ့62နှစ်မြောက်ကရင်မျိုးသားအာဇာနည်နေ့မှာကရင်မျိုးသားအစည်းအရုံးဒုဥက္ခရဖရိုနော်စီဖိုးရာစိန်မိန်ခွန်းပြောကြားခဲ့တဲ့အကြောင်းပို့မြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာ။ www.rfa.org/bami ဖြစ်ပါတယ်ဒီညတော့ရုပ်မြန်ကြားစီစဉ်နေတဲ့ဒီမှာပဲပြီးဆုံးပါပြီမင်္ဂလာပေါင်းတဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ